Mingla washe, Mashla Saliani to a Muluata, Kamajatrio, then Sabi Tomapare. Take a name in a bind pen, Yashi Tari to Rutemon, Jimmy Soino. Pingla Pileo, Mia Bine, and now Le Vinoma, Daining a Titoni Bio. Couple of Bilevinets, and Mingla Pileo Roma, Dain, then Dainly Day to Rani Bari. Mabelevi Kamajakarom, Yuma Gamer, and Shane Gallo Bilevima, Lining Yanni, Line Dain, Dashina Mare. Lime Yara, don't be any could not be loud in your Dana Marisha. ဘူရတော့နိုင်မှုခမဲချက်တရားတော့ပကိုတိုင်ရန်ကုန်တိုင်းဧရာဝတီတိုင်းချမ်းပြည်နယ်တို့မှာနေရာကြည်ကြဲနေပြီးတော့စကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းမကွေးတိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွာကြားမိုးထစ်ချောင်းနိုင်ပါတယ်။ကျမ်းပြည်နယ်နဲ့တိုင်းမှာတော့တိုင်အသင်တက်ဖြစ်ထွန်းနိုင်တယ်လို့ခမဲထားပါတယ်ရှင်။နေ့ပူချိန်ခ